ဘယ်ကနေပြီးကာလဒုက္ခခသိင်ကင်းငိမ့်တဲ့နိဗ္ဗာန်ကြီးကြွားရောက်တော်မူသွားပါလိမ့်မလဲလို့ဓမ္မတွေကမေးထုတ်လို့ရှိရင်ဖြင့်လမ်းကုံလမ်းရှိတဲ့နေ့ကသတ္တတရှောင်းတဲ့သတ္တတလည်းရှောင်းသွားပါလေဥစ္စေရာတိတိလမ်းကိုလည်းရှောင်းသွားပါလေမဂ္ဂင်္ဂန်းဆိုတဲ့အလယ်လမ်းကိုလိုက်သွားသောကြောင့်ဖျားဖြစ်သူရောက်ပြီးကြလာယခုကဒုက္ခကတိန်ကင်းငိမ့်တဏှာဘူးသတိသိနေနိဗ္ဗာန်ကြီးကိုဖြင့်ရရောက်နေပြီဆိုတာဒကာဓမ္မတွေသိပြီးသားပါပဲဘုရားကြီးပဲလမ်းလိုက်သွားတယ်ဆိုတာခင်ဗျားတို့သိကြအောင်အလယ်လမ်းလိုက်သွားတယ်လို့မှတ်ကြကြမှာနော်ဘယ်လမ်းလိုက်သွားပါလိမ့်အလယ်လမ်းဆိုတဲ့ဥစ္စာသည်ဘဝကိုခင်တွေ့တာကသတ္တလံဘဝကိုအယံပြိုက်ခြင်းတာကဥစေရလံဘဝကိုခင်တွေ့တာကဘဝကိုညံမပါပဲနဲ့အယံပြိုက်ခြင်းတာကအဲ့ဒီသလံကိုရှောင်ပြီးဒီကလာမိရိမပရိပရာဆိုတဲ့အလယ်လံကနေပြီးမဲ့ကင်၈ပါးတွေပွားများပြီးဒီကလာတိက္ကယနောယံဘိက္ခုမေဃောဆိုတဲ့အတိုင်းအလယ်လမ်းတစ်ကြောင်းလေးကနေလိုက်သွားတာနဲ့ဒုက္ခကသိမ့်အကူသိမ့်နဲ့အကူငိမ့်နဲ့နိဗ္ဗာန်ကြီးကိုကရမကြီးနဲ့တကွ24ပင်ရှင်နဲ့ကုရိ80ဘူဇီသိမ့်နောက်ပါတွေလည်းဥက္ကမောင်တို့လိုက်သွားကြပြီဘယ်လမ်းကများသွားကြပါလိမ့်အလယ်လမ်းကသွားကြတော့ဒကာဓမ္မတွေတွတ်တို့ခင်ဗျားတို့မှာရှင်နေတာဒါနဲ့ကြောင့်ဒုကြံရပါလိမ့်မယ်ဘုရားရှင်ကင်းကသဲမှုနဲ့မြပွင့်သောပါရသားနဲ့ဒုကြံနေတာဘာပါလိမ့်မယ်ဆိုတော့သူလည်းထုတ်တော့မှဘဝကျင်တယ်တဲ့သတ္တရလမ်းမှာနေတာတခါတလေကြတော့ဆရာကောင်းငါးပါးမတွေ့ကိုယ်စိတ်နဲ့ကိုဘဝပြည့်ရင်ပြီးတာပဲဆိုတော့တရားတော်ကဥစ္စေရာလမ်းကိုလိုက်နေတာနဲ့လည်းကျန်ရခဲ့ကြနော်ဒါကြောင့်ဘုရားရှင်သူကတို့ကြွကြမပါခဲ့တာအမှားဖြင့်အများဖြင့်ပြောရမယ်ဆိုရင်ဖြင့်ဒကာတိတုမြတ်ရွှေတို့သတ္တတလံဘဝခင်တွေ့တယ်လမ်းမှာနေတာများသဘောကြဘယ်လမ်းနေခဲ့တာများဘဝခင်တွေ့တာသတ္တတလံဘဝခင်တွေ့တယ်လမ်းပါလမ်းပါလေရှင်းပြီနော်ဒါကြင်ကျွတ်ကြံရခဲ့တာဒီဘုရားသခင်ကိုရမကြီးတရားမဟုတ်လို့ကြံရတယ်လားကျွတ်ကိုယ်တိုင်ကသတ္တရဒိဋ္ဌိကြီးရှိပြီးဒီကလာနေလို့ကြံရခဲ့ကြတာလားလို့ဒကာဓမ္မတွေကမေးလို့ရှင်းရင်ကိုသားကိုမိကိုမိကိုမြင့်နဲ့ဘုံဘဝတွေစံပြီးဒီကလာဒုက္ခဝေဒနာနှိမ့်ဆက်တာနဲ့ဥက္ကမောင်ကြံနေရပြန်ဒုက္ခရောက်နှိမ့်ဆက်လိုက်တာနဲ့ဒကာဓမ္မတွေကြံနေရနော်ဒါပြင်များတော့ပြင်ဗုဒ္ဓဘာသာမှန်ကသတ္တရခံပိဒကလာကျန်ရတာများနော်မှန်ပါဗုဒ္ဓဘာသာမှန်ကဘယ်ဒိဋ္ဌိများပါလဲဩငါဒီဘုရားလောက်ထားတာလေငါပဲရမှာပါပဲဆိုတဲ့ကမ္မတ္တဉာဏ်ကသတ္တရဒိဋ္ဌိမပြုတ်တော့ကမ္မတ္တဉာဏ်တော့နဲ့ဒီဘုရားငါလောက်ထားတာလေဟာငါကြောင့်ဆိုငါဖျက်တယ်တဲ့လေငါပဲသွားပြီးခံစားရမှာပဲစံစားရမှာပဲဆိုပိဒကလာကမ္မတက္ကဋဉာဏ်ကဒိဋ္ဌိမကွာမခွဲခွာနိုင်တော့ဒါလေးရလေတဲ့ဘုံဘုရားနှိမ့်တဲ့သဘောလေးကမပါဘူးပါပါပါဗျာဗာဒိဋ္ဌိ၄ပါးသတ္တရဒိဋ္ဌိလေးရှိနေတဲ့တွေ့တဲ့မခွဲနိုင်မခွာရဲ့ဆိုတဲ့ခန္ဓာမခွဲနိုင်မခွာရဲ့သံဃာတွေခွဲနိုင်မခွာရဲ့ဒါလေးတွေကကိုယ်ဒုက္ခလင်းတဲ့ကိုတင်းတိမ်ပြီးဒီကလာနေတဲ့ဥစ္စာဒါလေးခိုင်နေမြဲမှပြီးဒီကလာနေတဲ့သတ္တရလန်လိုက်နေတာနဲ့လေဥက္ကမောင်ကြီးကျင်းခဲ့ရနော်မှန်ပါဗျာအဲ့တော့ဘုရားရှင်သူတရားဓမ္မတွေစဉ်းစားကြည့်ကင်းနာဘွာလူသေးသမကပွင့်တော်မူကြပါရဲ့တန်းနဲ့ငါတို့ပဲကြောင့်သူပဲလူများကြံ့ရပါလိမ့်မလို့ငယ်တော့ပဲကြောင့်သူနေနေဆိုတာအရေးမကြီးလားဘူးချွတ်တောင်းမှမပုဂ္ဂိုလ်ဘုရားလိုက်မှာပဲသူကသတ္တရာကြီးခံနေတဲ့တော့မလိုက်နိုင်လည်းဖြစ်နေတယ်။ဘာခံနေကြ။သတ္တရာခံနေတယ်ဆိုတော့ဈေးနပ်ပါ။အခုပဲတရားဓမ္မတွေကဲနှက်ဖြစ်မဲ့တရားဓမ္မတွေ
ဒီနေ့ဖြစ်ဖြစ်ရှုဗျာနှစ်ပြင်းညံညံနေတက်ပြီးကြတာနဲ့တပည့်ကတော့ဒုက္ခသစ္စာပိုင်းခြားပြီးကြလားနိဗ္ဗာန်မြင်ပါလိမ့်မယ်ဆက်အထုတ်ရခြင်းဆက်ခြင်းရတာဖြစ်ပါလိမ့်မယ်ဆိုတာတောင်မှဒကာဓမ္မတို့မလုဖြစ်တာလေးတွေအကဲခတ်ကြည့်လို့ရှင်းဖြင့်ဘုံဘဝပြောတဲ့တဏှာလေးဟာဥက္ကမံကြံနေတယ်ကြံပါပါဘုရားမကြံဘူးလားကြံပါပါဘုရားအဲ့ဒီကဲလို့ကြံနေသောကြောင့်ဒါဒီဘဝတဏှာဆိုတာသတ္တရဒိဋ္ဌိပါပဲဒိဋ္ဌိနဲ့တဏှာတွဲရဖြစ်ပြီးကြလားနေပါတယ်ဒါကြောင့်မိမောဘာဏနာပါဠိတော်ကဘဝတဏှာရှိတဲ့သတ္တရဒိဋ္ဌိကဘဝသမုဒ္ဒခင်းငွားတယ်ဘဝရဲတာပေါ်အောင်နေတဲ့အတွက်သူဟာနိဗ္ဗာန်အရောက်နေတယ်အပြစ်တော်မကြည့်ဘူးတဲ့တရားဓမ္မတော်နိဗ္ဗာန်အရောက်နေတယ်သတ္တရဒိဋ္ဌိဟာအပြစ်တော်မကြည့်ပါဘူးဒါတော့မကြည့်လာဘူးလေနိဗ္ဗာန်ကြတော့အရောက်နေတယ်ဘုရားနဲ့တွေ့ဘုရားဣတိသာနာတွေ့တယ်ဘုံဘဝထဲမှာကပုံပေါင်းပြီးနေတာလေဘယ်လောက်ကြောက်ကြကောင်းဘုံဘဝဆိုတာတရားဓမ္မရဲ့ဒီဝိဒ္ဓတိုင်းမှာဘယ်ဘုံနေနေဦးနာသိရှိတာပဲဆိုတာညံ့လို့လို့သေးလားအဲ့ဒီဘုံဘဝတွေထဲမှာပဲကိုယ်ဘဝနင်းနဲ့ကိုအောင်နေရရရဘဝခင်တွေပြီးအောင်နေတဲ့ဆက်သတ္တရဝါရီရှိတဲ့ပုဂ္ဂိုလ်များဟာဘုရားဘုရားပြည်သားနဲ့တွေ့ညာတော့အပြစ်သာသေးကျုပ်ခဲတယ်သတ္တရတွေဒီတေချောက်ပြကောင်းမှာအပြစ်တော့ပါရဲ့ကျွတ်တော့ဩရှိရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကတော့အပြစ်တော့အတူကြီးတယ်ဒကာဓမ္မကဘဝပြတ်ပြီးတာပဲဘာကိစ္စရှိသလိုကုသိုလ်လည်းမပြုဘူးအကုသိုလ်နဲ့လောက်တာပဲဥစ္စေရာဒိဋ္ဌိကကုသိုလ်တော်မပြုဘူးအကုသိုလ်တော်လောက်တာပဲဘုံဘဝကကုမခင်ဘူးမခင်မှန်းမှသူကဒကာဓမ္မတို့နိဗ္ဗာန်ရှိတယ်လို့အယူယူတဲ့သဘောကမပါတော့သေသွားပြီးတာပဲပြတ်သွားပြီးတာပဲဆိုတော့သောတာရှိနေရှင်တွဲနေတယ်ဆိုတာကောဒကာတစ်တို့သဘောကျပါဘူးဗျာနည်းရှိသဘောကျနော်ဘာနဲ့ရှင်တွဲပြပြီးတာပဲကွာအမွေနေသေးဒီနေ့ပဲစရှိသည်နဲ့ဥစ္စေရဒိဋ္ဌိအယူကိုယူရပါတယ်တဲ့သူကဲ့သို့ယူတဲ့ပုဂ္ဂိုလ်ကလည်းအပြစ်တော်အင်မနန်ကြီးတယ်ဥက္ကမောကြီးသို့တော်ဘုရားဘုရားတပည့်သားနေတဲ့တွေ့မယ်ဆိုတော့ချက်ချင်းဘုရားရှိရင်လည်းအရင်များတောင်းပလိုက်တဏိသာဥက္ကပါရမီဉာဏ်နဲ့မြန်မြန်လုပ်ပြီးနိဗ္ဗာန်ယူလိုက်ဥစ္စေရဒိဋ္ဌိကအပြစ်ကြီးပြီးကျွတ်လွယ်တယ်တရားဓမ္မအပြစ်ကြီးပြီတော့သတ္တရဒိဋ္ဌိကအပြစ်သေးပြီကျုပ်ခဲတယ်ဆိုတော့သို့တော့ဘုရားဘာသာမြန်မာလူမျိုးများမှာကညာတော့ဖြင့်သတ္တရဒိဋ္ဌိရှိတယ်အပြစ်တော့မကြီးဘူးလားဒကာဓမ္မတွေကျုပ်ခဲတယ်နော်အဲ့တော့ဒီသတ္တရဥစ္စေကရှိနေတဲ့ကာလပတ်လုံးလည်းမညာပူညာနိဗ္ဗာန်တော့တားရကြီးပဲလို့မှတ်ရမယ်ရှင်းမလားသတ္တရဥစ္စေကရှိနေရင်မင်းညာဘုံညာတော့ပြန်တားတာပဲဘောကင်တွင်ညာသတ္တရာဘုဘဝကိုရှိတယ်လို့ယူရဘုဘဝဒီဘဝရှိတယ်ဒီဘဝကျုံနာလို့ရနာရမှာပဲဆိုတဲ့သတ္တရဒိဋ္ဌိသမားလဲဓမ္မတို့နိဗ္ဗာန်တော့တားတာပဲရှင်းမလားဥစ္စေရာဒိဋ္ဌိရောတို့တော့ဘယ်လိုလိုက်ကျွတ်လွယ်တယ်ဦးမေတော့ဘယ်နဲ့ဖြေကြဩစေရာရိယအပြစ်တော်ကြီးတဲ့ဒကာရမကိုကျွလွယ်တယ်လို့မှတ်ထားကြမှာသတ္တရာရိယကဒကာရမကိုအပြစ်တော်ဒါတော့မကြီးလာဘူးတဲ့နော်ဘုရားဘုရားပြည်သားနဲ့တွေ့တဲ့အခါဘုံဘွားနဲ့ပေါင်းအောင်ပြီးနေရှင်တဲ့ရှိကများလွန်းလို့ဥက္ကမတဲကျွခဲဆိုတာဟုတ်ပါဘူးအရှင်ဒကာရမကဒီလိမ့်ဒီကိုရှင်းမလားဘဝခင်တွေတာကဗာရိရှိတယ်ဘဝမခင်တွေတာကဘုရားကြည့်ကြည့်ရောကျွလွယ်တော့ဘုရားကျွလွယ်ဩစေရာကကျွလွယ်တယ်သတ္တရာကကျွခဲတယ်လို့ဒကာရမတွေပါလိုက်ရှမ်းမှာသတ္တရာကဘုရားခင်တွဲတဲ့တဏှာလေးကရှိပြီးဒီကာလနေတော့ကျွခဲပါတယ်လို့မိမဗန္နလာပါဠိတော်ဘေးဒီရှားရပွင့်ထားတော့ဒကာရမတွေတရားရင်ပြီးတော့ဩတို့နှစ်ခုစလုံးရှောင်အောင်ပါပါလားတပည့်ကြနကုသံရှောင်ရင်တော့ဥက္ကမောင်ကြီးခန္ဓာပရိစ္ဆာမူပါနားလည်မှနကုသံရှောင်လို့ရတယ်ဒကာဓမ္မတို့ဘာနားလည်မှခန္ဓာပရိစ္ဆာမူပါနားလည်မှနကုသံရှောင်လို့ရပါတယ်
ယခုကံကဖြစ်နေတဲ့ဖြစ်စဉ်ကြီးနားလည်မှာပါပါလေနှစ်ခုလုံးတော့ဒီဟာနားမလည်ပဲနဲ့မနေ့ကလည်းပြောဓမ္မနေ့ကလည်းပြောဥပဒနာရှိနေလို့ရှိရင်ဒီဒိဋ္ဌိကအများရန်ကန့်ဝင်နေတာပဲဒါကြောင့်ဒီဥစ္စာဆရာဘုရားရေးပြီးပြောနေတယ်ဆိုတာဓမ္မတွေပေါ်စေနာမေတ္တာပူဇော်လည်းသိပြီမို့လားဖြစ်တဲ့ရရှိနေလို့မဖြစ်သေးဘူးဆိုတာကိုပေါ်လာရရှေးကရှင်းပြလင်းပြဖြစ်တဲ့သစ္စာဥစ္စေရတွေကိုဥက္ကမမခွာပဲနဲ့ရှိနေရင်ဒုက္ခလအားနေတဲ့ဥပဒနာဖြစ်လို့မညံမရပါဘူးခွာပြီးမှရှိလို့ရှိရင်အာရည်တဲ့ဥပဒနာဖြစ်လို့မညံပူညာရနိုင်ပါတယ်ဆိုတာသေချာချာမှတ်ကြပါဦး။တရားဘုရားများကအခုထိုးလို့ရှင်ပြောရခြင်းကြောင့်တရားဓမ္မတွေကထောက်ကြံတယ်လေလေဘုရားများကပြောတော့တရားဓမ္မတွေကဒီလိုပဲခတ်သေးသေးသိမ့်သိမ့်မှောက်ပြီးဒီကလာဦးကုသိုလ်ဖြစ်အောင်နာမယ်ဆိုတဲ့စိတ်နဲ့မနေကြနဲ့နော်ကုသိုလ်ဖြစ်တာကရေဥစဉ်တည်တဲ့ကုသိုလ်ဖြစ်တာပဲဥက္ကမောင်ရ။တကယ်လေးလျှောက်လန်းနေတယ်။ကုသိုလ်ကဖြစ်ပါတယ်တဲ့။ဒိဋ္ဌိကမကွာလို့ရှိရင်ဖြင့်တဲ့။မဉ္ဇဏ်ပုံညာတွေကိုကုသိုလ်ကသူ့ဒီကျိုးပေးပြီးမဉ္ဇဏ်ပုံညာကံွက်တဲ့ဒိဋ္ဌိကဘာနေပြန်လို့ရှိရင်လည်းနိဗ္ဗာန်မဟုတ်ကြတော့မတားရဘူးလား။တားပါဘူး။အဲဒါကြောင့်ဒဂရမတွေခန္ဓာပရိစ္ဆေသမုပ္ပါဒ်ဆိုတာကိုယ်တိုင်ပြတ်တဲ့ဒိဋ္ဌိခွာတဲ့အလုပ်လို့မှတ်ပါခန္ဓာရိစ္ဆသမုပ္ပါဒ်ဆိုတာဘာပါလဲ။ကိုယ်တိုင်သိရတဲ့ကိစ္စ။ဒါဒိဋ္ဌိမကွာဘဲနဲ့ရဖို့မရတဲ့ကိစ္စဆိုတာသေသေးချာချာပတ်ပါ။ရှင်သန္တမရတာသေချာဗလား။သေပါဘူး။ gain ဒါဖြင့်ခန္ဓာရိစ္ဆသမုပ္ပါဒ်လေးတော့ဖြင့်တရားဓမ္မတွေအမြဲတမ်းမှတ်ရလိမ့်မယ်။မြင်တယ်မြင်တဲ့ကလေးပေါ်လာနော်သက္ကုသပရိစ္ဆေယိဝေစာဝိရိစ္ဆကဝိညာဏဆိုတော့မြင်တဲ့ကလေးမပေါ်ဘူးလားမြင်တယ်ဆိုလို့ဒိဋ္ဌိနဲ့ဖတ်တော့ဆိုလို့ရှိရင်မြင်တာလေးနဲ့တွေ့ကျင်တာကမလာပေဘူးလားတွေ့ပြီးဒီကလာကသူနဲ့ပြောပြောပေါင်းပေါင်းတွေ့ကျင်တဲ့ဝေဒနာလေးရောဒါခင်ဗျားတို့ကစာလို့ပြောနေခင်ဗျားတို့ကနားမလဲခင်ဗျားတို့စိတ်ထဲဖြစ်ခြင်းတွေပေါ်လာအောင်ပြောမှနားလည်တယ်ဆိုတော့ကြောက်ခင်ဗျားတို့စိတ်ကိုခင်ဗျားတို့မြန်ဖမ်းနိုင်မှသာတဲ့နေရာကြမှာဖြစ်တော့ရောက်စာကိုချိန်ထားပြီးကလာခင်ဗျားတို့ဖြစ်စဉ်ကိုပြောပြနေတယ်လို့မှတ်ရတယ်မနော်မှန်ပါဗျာမြင်ကြကမြင်သေးဗျာမြင်ဖြင့်မြင်တာခင်ဗျားတို့ကမကျင်းတာသေးဘူးတွေးရင်သေးတယ်ဆိုတာလာတာမလာဘူးလားမြင်ပြီးပါလို့ချင်ညတွေးရင်ပြီးဒီကလာခင်ဗျားတို့ကပြေပြေပါပါပြုံးပြုံးရှင်ရှင်နေရင်သေးတယ်ဆိုတာဟုတ်ပါပါဘုရား။ဒါဖြင့်ဒီတရားဓမ္မကမြင်တာကဝိညာဉ်တွေ့ကျင်တာကသာသာပြေပြေပါပါနေကျင်တာကဝေဒနာ။သဘောကျ။ပြေပြေပါပါနေကျင်တာကသွားတော့မယ်လို့ပြောတော့မသွားတော့နေဘူးခုထိုင်ရရှိသေးတယ်ဆိုတော့တဏှာလာတာ။သဘောကျ။သွားတော့မယ်ဆိုတော့ဒါကခင်ဗျားတို့ကလည်းပြောကြ။ထိုင်မောင်ကရလေးရှိသေးတယ်သူရမတွေ့ရတယ်လဲကြာလာတယ်ဥစ္စာပဲဆိုပြီးဒီကလာတသာကဝင်တားလိုက်ဟုတ်လားဘုရားတကယ်တော့မှဆိုတော့လက်ကလေးပါလေးဆွဲတာကဥပါဒံဖြစ်သဘောကျတဏှာပြည့်စရာဥပါဒံမနေဘူးလားကာယကံဝိရိကံနဲ့ကြုံမုံသွားဝယ်ဦးမယ်ဆိုပြီးစောင့်ဆန်းအောင်လုပ်ထားတာကမရှိဘူးလားရှိပါဗျာဒါကကာမဘုရားလားဖြစ်မဖြစ်ဘူးလားအဲ့ဒါလေကိုယ်ထဲမှာပေါ်တာကိုကိုပြည့်နေမှာဟောတာကိုပြိစ္ဆာသမုပ္ပါဒ်ကကိုယ်စဉ်တိုင်းကိုဒီတိုင်းဖြစ်နေတာပါလားဆိုတော့သဘောကျပါဘူးကံမှုပြောက်ကိုမြင်နေဆိုတော့မြင်သိမ့်ပေါ်ဘူးလားမှန်ပါဗျာမြင်လိုက်ကျင်လိုက်ကြတာမှန်ပါဗျာဘာလို့ရှင်ရလဲတွေ့ကျင်တယ်ဟုတ်လားမြင်ကြဆိုင်တွေ့ကျင်တယ်ဆိုတဲ့သဘောလေးမလားဘူးလားတွေ့ပြီစကားလို့မြင်ရောစကားဝင်ပြောရင်လည်းဆိုတော့ပြုံးပြမာလာမဲ့ပြောမာလာပြုံးပြတဲ့ဒုက္ခဝေဒနာမဲ့ပြောတဲ့ဒုက္ခဝေဒနာပဲပြောချင်တာနဲ့ပြောရင်းပြီလားပြုံးပြတဲ့ဝေဒနာပဲမဲ့ပြီးကြလဲစိတ်တို့ကလေးကဘာဖြစ်သွားတာမှမကြောက်ဘူးလားလို့လက်ကံထိုးတာလဲဒေါသကဝေဒနာနဲ့ပြောတာပဲရင်းပြီလားအဲ့တော့ဘာသာပြည့်စရာဝိညာဉ်ပစ္စည်းဟာတဏှာစရာရဒဂရမတဲ့ဒီကကျုံးတဲ့ကိစ္စရှိသေးတယ်ဗျ။ဟိုမကွာသေးဘူး။ဆိုတော့ဘာဖြစ်သွားလဲ။တဏှာဖြစ်သွားတယ်တဲ့။တဏှာပစ္စည်းဟောတကယ်ထားတော့မယ်ဆိုတော့လက်ကလေးပါလေးဆွဲပြီးဓာဥကြပြီ။အဲ့ဒါဆွဲပြီးတော့ဓာတဲ့အတွက်ဥပါဒဏ်ငောင်းဖြစ်ဘူးလား။ဖြစ်သွားရင်
သွားကြတော့ဇာတိဝေယုတ်ကတည်းကတွေ့ရတဲ့ဥစ္စာပဲဆိုပြီးကာယကံဝိကံနဲ့ကောင်ပြောလိုက်ခုလားအဲ့ဒါကမ္မဘဝလားဖြစ်မဖြစ်ဘူးလားဒါကမြဲတို့ဇာဏမှာခမဲတို့ခန္ဓာပရိစ္ဆသမုပ္ပါသဘောကျငါပရိစ္ဆသမုပ္ပါဘုမဟုတ်ကြလားဘုရားအကြောင်းကနေရံပြောနေတယ်လို့ခမဲတို့ရှင်းနေလေဦးမယ်ဟုတ်လားကျောင်းကနေရံပြောတယ်လားဖြစ်စဉ်ခင်ဗျားတို့မှာကြိုက်ကြလားဖြစ်စဉ်ကြိုက်ပါလေဥက္ကမောင်ရတပည့်ကြလားအဲ့တော့ဒကာဓမ္မတွေဒါကုတန်းပြီးပြည့်နှစ်3 4 5 6တန်းပြီးဒကာလာပြလိုက်တော့ဒါချုပ်ပြီးမှဒါဖြစ်မှာလေဟုတ်ဘူးလေမြန်ပြီးမှမြန်နေစိတ်ချုပ်သွားပြီးရင်မှတွေ့ကျင်တဲ့ဖတ်တာလေးကမပေါ်လာဘူးလားဒါနဲ့ဘာတော့သာသာတရားဟုတ်တာပါပဲတို့တို့ခင်ဗျားဟောကြားတယ်ဆိုမြင်ပြီးတွေ့ကျင်တဲ့ဖတ်တာလေးရတယ်ဖတ်တာချုပ်သွားတော့ဘယ်လိုလာပြန်လဲကောင်းဝေလာချုပ်သွားပြန်တော့သနာတရားသမီးပြောရင်မလို့ခင်းလာတာကနောက်စိတ်ကကြားထိုးလာတရားရှင်ပြောလို့ဝန်တာကဝေနာကိုဝေနာခင်းဝန်းဆိုရင်လည်းဘုသူ့ဘုံမှာမေတ္တာရှိထားလာတယ်ဆိုတာကသနာရှိထားလာတာပြောရပါသဘောကျသနာမလာဘူးလားအော်ကောင်းတယ်ဆိုတော့ဆွဲပြီးပြီကလာဒါလို့ပြုနေနေပါဦးတော့ဘယ်လိုကစကားမှအခုမပြောရသေးဘူးဆိုပြီးဆွဲလုံးပြုလုံးနေနဲ့ပြောလိုက်တာကပါဆူရမှာပါဆောပြီးမှပြန်လာမစားရင်ပြန်ကုန်ပြန်ရဘူးခင်ဗျားတို့လောကကလည်းပေါ်လိုက်တဲ့ဖြစ်ချင်းလက်ကြည့်ကြလားလက်တော့ပါပါလေးငင်းကြဓမ္မတော်ကာယကံမရှိကဟုတ်လားကာယကံနဲ့လက်ဆွဲခြင်းဆွဲတာမဝိကံနဲ့လက်မစားလို့ရှိရင်တော့ကျုပ်တို့မရှင်းတတ်မှန်ပဲဆိုတော့ဝိဇိကံရောမလာဘူးလားအဲ့ဒါခင်ဗျားတို့ကဏ္ဍမှာဒါတစ်ခုပြီးမှတစ်ခုဖြစ်တဲ့ဖြစ်စဉ်သိကြလားရှင်းပြီနော်တစ်ခုပြီးမှတစ်ခုဖြစ်တဲ့ဖြစ်စဉ်ဥက္ကမောင်းသိကြရလားမှန်ပါဗျာဒါပရိပရိစ္ဆသမုပ္ပါဒ်တုံးနော်ဒီအာဏာနေတဲ့ဓမ္မတွေခန္ဓာပရိစ္ဆသမုပ္ပါဒ်ရှင်းရပါလားဘယ်အချိန်ဖြစ်လို့အိုးဒီဥစ္စာကမြင့်တိတမိုက်ပါတော်ရကြနခာ၃ခါ၄ခါ၅ခါချင်းလက်သေးရလားမှန်ပါဘူး။ဒါငရေမပြတ်တော့ဘူးဆိုတော့ပြရင်ခင်ဗျားတို့ဘိုင်းနဲ့လဲပြီ။ဘိုင်းဘိုင်းနဲ့လဲနေတယ်ဆိုတော့ဒီစိတ်တွေငါမရှိပဲစိတ်မရှိရုပ်ကြီးကြံရင်သေးမှာပေါ့။မသေးပဲဘူးလား။အဲ့တော့ဒကာဓမ္မတို့ဒါတွေကခင်ဗျားတို့ဘာနာမှာဖြစ်တဲ့ဖြစ်စဉ်ဆိုတာတော့ရေးနေပါလား။ဒါချင်းဒကာဓမ္မတို့ဝိညာဉ်ဖြစ်လဲဖြစ်ပြီးကျုပ်သွားတဲ့အခါမရုပ်ပေါ်စေတယ်လို့မေးလို့ရှိရင်ဖတ်တာပေါ်စေနော်ဘုပေါ်စေကဲဖတ်တာလည်းဒီကရမလို့သူပြင်လည်းပြင်သူကပေါ်စေလို့ဝိညာဉ်ကပေါ်စေလို့ဖတ်တာကပေါ်ပြီဖတ်တာပေါ်ပြီဖတ်တာကလည်းအနိစ္စတရားမှုချုပ်ပြောက်အောင်မယ်ချုပ်ပြောက်ပြန်ချုပ်ပြောက်များတယ်ဝိညာဉ်ကိုသူကျေစုပြုတ်ဝိညာဉ်ပေါ်ခွင့်ကျေစုပြုတ်ပြရမိပါလို့လားဒါကြောင့်ဖတ်တာပြည့်စုံအေးဒါပြန်ဒကာရမလို့ဖတ်တာဖြစ်လဲဖြစ်တယ်သူ့လဲသူ့တမောကြရခြေကောသူ့ကောဖြစ်လဲဖြစ်တယ်သူ့လဲသူ့ကနောက်စိတ်ပေါ်ငါကြည့်ကြည့်ပြုခဲ့မပြုခဲ့ပြုခဲ့တယ်ဆိုတော့စဉ်းစားမိလားဒါပြန်နောက်စိတ်ပေါ်ကြည့်ကြည့်ပြုရန်တော့ဟိုဒကာရမတို့အုတ်စေရဖြစ်သေးရဲ့မဖြစ်တော့ဘူးလေသူ့အကြောင်းသူ့ကျိုးဖြစ်အုတ်စေရဖြစ်သေးရဲ့ဒါနဲ့လည်းပြက်သွားတော့ပြက်သွားတဲ့သဘောလေးမြင်လိုက်တော့ခိုင်ငင်မြဲပဲဆိုတဲ့သတ္တရာကိုရှိသေးရဲ့ရှိပါဘူး။ကျေးဇူးပြုတာမြင်လိုက်တော့ဥစ္စေရဖြစ်သေးရဲ့မိမိပြောတဲ့သတ္တရာဥစ္စေရကသေသေးချာချာစိတ်ရှင်ကင်ကြောနေတော့ကြောင့်ဒကာဓမ္မတွေကမနစ်ရတဲ့လေးလေးစားစားမှတ်ရမယ်။မှန်ပါဗျာ။စိတ်ရှင်ကင်ကြောတာကဟာကပြန်ပြောပါမယ်ဒကာဓမ္မတို့ဒါခန္ဓာလေးဖြစ်စဉ်နော်သတ္တရာဥစ္စေရအကြီးကျယ်ခွာနေတယ်လို့အောက်မေ့တယ်မှာဘာလုပ်နေတာပါလိမ့်ခင်ဗျားတို့ကြာပြီးမဲ့ရစီရင်လို့မဲ့ရရင်အကြောင်းကိုခင်ဗျားတို့ခံနေလို့ရင်အနည်းဆုံးနဲ့ရပါသေးတယ်လို့ဒါချင်းကလုပ်ပေးမယ်မှန်ပါဗျာရှင်းရပါလားအေးဥပအောင်ကြီးသဘောကျရလားမှန်ပါဗျာကြည့်ဒီနေ့ပြောတဲ့စကားနှခွန်းကိုကြည့်ပါတဲ့ဒါတခုပြောရင်ကုန်ပြောတာပဲဟုတ်ပါတယ်ဒကာဓမ္မတို့ဖြစ်လည်းဖြစ်တယ်ဆိုတော့မြင်တော့တွေ့တယ်လေဆိုလို့ဆက်လက်အမှန်မှန်ဟုတ်တွေ့ရင်လားဆိုကြအဲဟောက်ကလည်းတွေ့ရင်ဒီကရကသူကလည်းတာချေတွေ့နေတဲ့တရားလားအမိစ္ဆတရားလားအမိစ္ဆတရားမို့ဒကာဓမ္မကသူပြက်သွားလိမ့်မယ်
ပြစ်ပေပြတ်လည်းသွားမယ်ဝေဒနာပေါ်ပွင့်လည်းပေးခဲ့မှုလေသတ္တတိစီယဝေဒနာပေါ်ပွင့်လည်းပေးတယ်ပြန်လည်းပြစ်တယ်ပြတ်ကောနောက်ဝေဒနာပေါ်ပွင့်ကောပေးခဲ့တော့တိတ္တာကိုမြင်သဖြင့်ခင်ဗျားတို့သတ္တရဖြစ်မိသေးချာမှာပါပြတ်တာမြင်လို့ဖြင့်ညီရပေးခဲ့တာမြင်လို့ဖြင့်ဟုတ်စေတာရှင်ပြတ်မှန်ပြတ်တော့ပဲပြင်လဲပြတ်တယ်အကြောင်းကျိုးကိုပြတ်ကြလားမဆုံးနိုင်တာကင်းဆိုင်ပါအားလုံးတစ်ပွားလုံးတရားတော်မှာဒီရမသေးဘူးအမှန်အရင်ကြည့်ပါလေဟုတ်ပါပါဘုရားဒါသေးတော့ဥဆိုင်ရင်ဒီရမသေးဘူးဆိုတာသေချာမှာပါနော်ပြန်ပြောပါလေဖတ်တာရိယာဝိညာဉ်ကြောင့်ဖတ်တာရိယာဖြစ်ဘူးလားဗျာဖြစ်ပြီကလားသူကဖြစ်ပြီပြရမယ်တရားဖြစ်သောကြောင့်ပြတ်မှာပြတ်ပင်ပြညာတော့လေဝေဒနာကိုပေါ်ပွင့်ပေးမပေးမပေးပါဘူးဒီကဝေဒနာရှင်းနေတာမဟုတ်ဘူးနော်သူချုံးမှာပေါ်ရမှာမှန်ပါပါသဘောကျလားအဲ့ဒါဖြင့်ဖတ်တာလေးပြတ်တာမြင်သဖြင့်ဘယ်လိုဖြစ်ရှင်တော့သောတာရပိဋိရှင်သာဝိခိုင်းနေရတာဥပမာမြင်သေးရဲ့နောက်ဝေဒနာရေးပေါ်လာတာမြင်သဖြင့်လေအကြောင်းပြုဆက်ကြလားပြနေကြလားဆက်ပါပါဆက်တယ်မြင်ရင်လည်းအုတ်စေတဲ့ဒီပြန်သွားဟုတ်ပါပါဟုတ်ကဲ့ဒီပေါ်မှာအုတ်စေတဲ့ဒီကိုရှိသေးရဲ့သူကပြက်သွားတာမြင်ဖြင့်လည်းသစ္စာရှင်နဲ့သူကယေရှုပြုခဲ့တာမြင်ဖြင့်လည်းဥစ္စာမလေးအုတ်စေတာမရှင်းဘူးလားဒါဖြင့်ဒီတရားလေးဒီကူထဲမှာသစ္စာရှင်ပြက်သွားတာမြင်လိုက်ရင်သူချုပ်သွားပြန်ရတော့လည်းသူ့ဉာဏ်ကဝေဒနာပေါ်ခွင့်ကိုမပေးခဲ့ဘူးပြည့်ခဲ့တာမြင်ဖြင့်အဲပြက်လည်းမသွားတာသိကြပြက်သွားတာလည်းသိကြတယ်ပြက်လည်းမသွားတာသိကြရှင်းမလားဥစ္စာကအမှန်တန်ငါကြီးကြီးနဲ့ဓမ္မဥဒ္ဓမောရေးရှင်းပါတော့ဒကာဓမ္မတို့ဘာနဲ့ထောင်ရမလဲအဲနာသူရင်းနဲ့မထောင်ကြနဲ့ဆိုတဲ့ဥစ္စာကလည်းသတိပေးရပြန်နဲ့ဘာပြောလို့လဲဆိုလို့ရှိရင်ကိုယ်ခန္ဓာပရိစ္ဆေသမှုပါတယ်မှာဒီတရားလေးတစ်ခုထဲမှာပြတ်တာမြင်မြင်သစ္စာစင်တယ်သူကကျေးဇူးပြုခဲ့တာမြင်ပြန်လဲဒါလေးကပြတ်သွားတယ်လေယူသေးရဲ့ဒီစလုံးထဲမှာသစ္စာဥစ္စေတဲ့စဉ်းစားမှာဥပါဝင်ရမှန်ပါဗျာကဲဒကာဓမ္မတွေဥပ္ပယရင်တို့လွယ်သွားဗျာပြန်ပြောင်းတော့သုံးလောက်ရှိအောင်ဒကာဓမ္မတို့ပြန်ပြောင်းမယ်ဒါကျက်ကျက်သတိထားပါမြင်တော့ဒကာဓမ္မမြင်တဲ့စိတ်ကလေးချုပ်သွားပြီးနော်ခင်ဗျားတို့ကဘယ်လိုပြောလဲတွေးချင်တယ်ဒီမိတ်ဆွေနဲ့ပါတွေးချင်တယ်ပါခေါ်မလားမှန်ပါဗျာရဲဖတ်တာလေးလက်ကင်ထားပါဒကာတို့ဖတ်တာလေးကပေါ်မလားဘူးလားဒကာတို့သူများပြောလားဟုတ်တွေးချင်တာလားမောင်းတဲ့ပုဂ္ဂိုလ်ကတွေးချင်တာပဲခင်ဗျားတို့ကမောင်းတဲ့ပုဂ္ဂိုလ်ကချုပ်ကမြင်နေတယ်ပြောချင်သေးတယ်ဆိုတော့လာသေးတာပဲမလာဘူးလားမောင်းတဲ့ပုဂ္ဂိုလ်တို့ကလည်းတွေ့ကျင်တယ်အလကားပြောတော့မောင်းတဲ့ပုဂ္ဂိုလ်ကမတွေ့ကျင်ဘူးဆိုတာဟုတ်ဘူးကျုပ်ကမျက်နှာကြည့်ပြောမှဂျင်နာတာဆိုတာလာသိတာရောမောင်းတဲ့ပုဂ္ဂိုလ်လည်းခင်ဗျားတို့ကတွေ့ကျင်တာပဲမတွေ့ကျင်ဘူးလားကောင်းပြီငါကတော့မတွေ့ကျင်ဘူးလို့ခင်ဗျားတို့ဒုံခံခံတော့ကဲဒါဖြင့်တွေ့တဲ့ဘောဓလေးကဒကာဓမ္မတို့ဘောဓလေးကတွေ့ရတွေ့ပြီးရင်ကျမ်းကလည်းဖတ်တာလေးကတိနဲ့ဆိုတော့မချုပ်ဘူးချုပ်ပါဘူးသူ့သက်တမ်းကတော့ရှိတယ်တော့လည်းသူချုပ်ပါဘူးချုပ်ပြီမဲ့လဲချုပ်သွားတာမြင်လိုက်တော့ဒကာဓမ္မတွေကဘယ်နဲ့ဆိုမလဲသက်တာလေးကြီးရှင်သွားတယ်ဘုံတွန်းလိုက်တော့သိချင်မှတ်ကြမှာနော်သက်တာရှင်သွားတယ်ကျေနပ်ပြီချုပ်သွားတာသူ့ကတိချုပ်တော့ချုပ်သွားတာပဲတဲ့ဝေနာပေါ်ခွင့်ဝိနာပေါ်ခွင့်ကိုပြေးလည်းမပြေးဘူး။ပြေးခဲ့တော့သူဟာချုပ်တာသွားတယ်။သူ့အကြောင်းတတိကုံရလား။မကုံဘူး။အဲ့တော့ကြောင်းတတိမကုံတာသိလိုက်တော့ဒါလေးကြီးပြန်သွား။ဒါဖြင့်ဒီတစ်လုံးထဲမှာဖတ်တာလေးတစ်လုံးထဲမှာဒကာဓမ္မတို့အပြည့်အမြင်သဖြင့်သစ္စာရှင်တယ်။သူကချုပ်ပြီးကျေးဇူးပြုခဲ့တာ။သူကျေးဇူးပြုတဲ့တတိရှိတာမြင်ဖြင့်လည်းပါရှင်တော့ရတယ်။ဒါဖြင့်တစ်လုံးတစ်လုံးထဲမှာသတ္တရာဥစေတာရှင်းရှင်းသွားရမယ်။တက်စင်တတ်ကြပါ။အပြည့်မြင်ရင်ဒီလိုပြုခဲ့တာမြင်ရင်ဟောဒါဖြင့်ဟောဒါလေးကဒါဖြင့်ဖြေလန်းဖြစ်တယ်။ဒကာဓမ္မတို့မသိဘူးလားဗျာ။ပြက်ကော။အဲဖြေလန်းဖြစ်တာမှန်မှန်းတော့ပြက်လဲ။ပြက်ပြီးရှင်းပြုခဲ့တာလဲ။အမှန်ပဲဆိုတော့ဖြစ်တယ်လဲမှန်ပြက်တာလဲမှန်
ကျေပြုနေတာလေဒီအမှန်ကုန်းချက်ကိုမလွတ်စီနဲ့ဒီမှန်ကုန်းချက်ကိုဓမ္မတွေမလွတ်စီပါနဲ့နော်ဝိပဿနာရှုတော်မယ်ဆိုရင်ဒီတလုံးထဲမှာနှလုံးကူးရှုလို့မရပါဘူးဥက္ကမောင်ရတရားဓမ္မတွေရှင်းရှင်းတလုံးမှာပေါ်ပါဘူးနှလုံးပေါ်တယ်လေထုံးလန့်ရှိရတယ်မရှိတော့ဘူးဥမာဝေဒနာလေးကချက်ဆိုဖတ်တာကချုပ်တော့ဝေဒနာလေးကမပေါ်ဘူးပေါ်ပြီသူကလောရမယ်တရားချုပ်ရမယ်တရားဆိုတော့ဘောရာမြင်ပြင်းတဲ့ဓမ္မလိုအဖြစ်ကိုသူမမြင်ဘူးလားမြင်တယ်လေနောက်ပြက်သွားတယ်ဓမ္မလိုပြက်သွားတာမြင်တော့ဘယ်ဒိဋ္ဌိရှင်ဟောခိုင်မြင်တယ်လို့တို့ယူထားတာလွဲကုန်ပြီဆိုတော့ဒိဋ္ဌိရှိသေးရဲ့ဒဲတို့ကလည်းသူကပြက်သွားတယ်ဓမ္မလိုပြက်ပြီသုတ္တပိရေကကျေးဇူးပြုသေးသလားမပြုဘူးလားဟောတဏှာလေးနောက်ထပ်ပေါ်လာဘောရဘာပေါ်လာကနာပေါ်လာတာထားလိုက်တဲ့ခါကျတော့ချုပ်သွားတဲ့ဓမ္မကြီးတတ္တိပဲဆိုတော့မသိဘူးလားသိတော့အောက်ရှည်တာတည်းကြီးလာတယ်ဒါဖြင့်ဒီတရားလေးဟာအပြင်းမြင်တဲ့ပြင်းအောက်ရှည်တာရှင်တယ်အပြည့်ပြင်းတဲ့ပြင်းတတ္တရာရှင်တယ်ဆိုတာသိချင်ချင်တတ်ပြီမကျင်တတ်ဘူးလားဒါဖြင့်ဒီတရားလေးတစ်ခုတစ်ခုမှာဒကာဓမ္မကဖြစ်တဲ့ရှိတယ်သဘောကြ။ခင်ဗျားတို့ခန္ဓာနဲ့ပေါ်တဲ့တရားတစ်ခုခုမှာအဲ့ဒါအပြည့်မြင်ရင်ပါရှင်တို့အပြည့်မြင်အပြည့်မြင်ကဲဘောပါကြ။အပြည့်မြင်ဥစ္စေဒရှင်နေဆိုတော့ဟောတော့ဒီနောက်ကအကြောင်းရှိပဲလို့သူမဖြစ်ဘူး။ဆိုတော့ဥစ္စေဒစံသွားဦး။နောက်ကအကြောင်းရှိတယ်ကကုသမာလေးကမဖြစ်ဘူးဆိုတာသိကြမလား။ဒါပြန်ပြည့်မြင်ရင်အပြည့်မြင်အပြည့်မြင်အဲ့ဒါဖြင့်ဒီတရားလေးမှာဖြစ်တဲ့နှစ်ခုမရှိဘူးလက်ရှိကဲအခုရှုပ်သွားတာတဲ့တဏှာလေးကပေါ်လာပြန်နေဆိုတော့သူ့ဖြစ်မြင်ရင်အပြည့်မြင်ရင်ကဲသိကြကြဒီလိုရှိအောင်ရွှေတော်ဥဇင်တို့တဲ့ခုတရားကြောင့်ဩဒါလေးကဖြစ်လည်းဖြစ်တယ်ပြည့်လည်းပြည့်တယ်နော်ဖြစ်လည်းဖြစ်တယ်ပြည့်လည်းပြည့်တယ်လို့ခင်ဗျားတို့ညာနေမှာရှုပ်လိုက်တိုင်းရှုပ်လိုက်တိုင်းအာဖြစ်လည်းဖြစ်ပြန်မှာပဲပြေဆရာကအကြောင်းမကင်းသေးတော့ဖြစ်မှာပဲဆိုတော့ဥစ္စေရရှင်သွားဦးလားအကြောင်းပါတိကုံတော့လေပြည့်ပြန်မှာပဲဆိုတော့သတ္တရာရောအကြောင်းပါတိမကုံသေးတော့ဖြစ်မှာပဲဆိုတော့ဗေဒိတိရှင်သွားတယ်ဥစ္စေရတိတိရှင်သွားတယ်အကြောင်းပါတိကုံတော့လေဒီလိုဆိုတော့ဒီလိုသိပြီးသွားမယ်လေတစ်လုံးနဲ့အမှန်တရားရေးရှိသောတရားဓမ္မလည်းကသမညာရေးလားအနံကြီးတဲ့ရေးလားအဲ့ဒါခင်ဗျားတို့ကသူ့ကိုဘုန်းကြီးရတော့အရေးကြီးတယ်သူကလည်းဖြတ်ရတာလုံနေနဲ့ရေးမိဗလားနားမလဲလဲအောင်ကိုနားထောင်ပါဒါလေးနှစ်ခုနားမလဲတော့ဘူးဆိုခင်ဗျားတို့အာပေါင်းအနိစ္စဒုက္ခအနတ္တအာထုမင်းကပညာမရဘူးသဘောကျလားအနိစ္စဒုက္ခအနတ္တတရားရဲ့ပရိသတ်ကိုမြည်သကုတရားရှင်လုံးစိတ်ချမရိယောသာပြမရရင်းနေဗလားဘာဖြစ်တော့မရတာလဲဆိုတာရင်းနေဗလားဘာမစင်တော့ပါလဲလောက်တာလုံးနေရာကိုသတ္တရာဥစေတာကကဲ့ရပဲတဲ့သတ္တရာဥစေတာကဲ့ရရှိပြီးဒီကလာနေတော့ဥဇင်ရရတင်ပါ့မလားပေါ်ကြဒါဖြင့်တစ်လုံးတစ်လုံးမှာဖြစ်ပြရှိတာကိုကျင်းတတ်ဗလားအဖြစ်ကောင်းကောင်းမြင်အပြည့်ကောင်းကောင်းမြင်သစ္စာရှင်နေဆိုတာသိကြဗလားဒါဖြင့်ဖြစ်ပြဟာခင်ဗျားတို့အခုလိုသိပြီးမှရှုလို့ရှင်ဗျာအာကြီးတဲ့ဝိပဿနာဖြစ်သောကြောင့်ဝိပဿနာဉာဏ်ကအနန္တရပစ္စည်းမဲ့ဉာဏ်ကအနန္တရပစ္စည်းပြစ်စုပံဖြစ်ရမယ်သိချာမှတ်တော့အနန္တရပစ္စည်းအခြားမရှိမူ၍ခြေစူးပြုတာသောတရားလေးကောင်းသဘောကျအနန္တရပစ္စည်းအကြမ်းမရှိဘူးလေကျေးဇူးပြုရတော့တရားကြီးကောင်းဆိုတော့ဒါတွေဖြစ်တဲ့လို့ရှုလိုက်တော့ဖြစ်ဖြစ်ရှုတဲ့ဉာဏ်လေးကဒီမှာမလာပေဘူးလားဖြစ်ဖြစ်ရှုတဲ့ဉာဏ်ဆုံးမှာဒကာဓမ္မတွေဒီဘက်ကဒါကဖြစ်ဖြစ်ရှုတဲ့မိကံလားပြိတ္တကလားဒီဘက်ကဖြစ်ဖြစ်မမြင်တဲ့မိကံရှိပါလာရမယ်ကဲဘယ်လောက်ဉာဏ်လုံးညာဒါသက္ကရာဥစ္စေတာခေါ်ပြီးတော့ပုဂ္ဂိုလ်မှာဝိပဿနာဉာဏ်ပြီးမဉာဏ်လာရမယ်ရှင်းမလားသက္ကရာဥစေလိုက်ရှင်းပြီသားပုဂ္ဂိုလ်မှာရှုလိုက်လို့ရှိရင်ဒီဘက်ကပြည့်ပြည့်တွေရှုလိုက်လို့ရှိရင်ဘယ်နဲ့ဆိုကြမလဲဝိပဿနာဉာဏ်၅ခုလာပြီးမဂ်ဉာဏ်၈ပါးဆိုမင်းညာဟာဝေးခလာ
ါဘူး။ဒါကြောင့်သူကအနန္တရာပစ္စည်း၊သူကအနန္တရာပစ္စည်းဖြစ်ဆိုပါ။သူအကြောင်းကိုရှိသူအကြောင်းကိုကြိုးစားရင်ဒီကျိုးပေါ်မယ်တဲ့ခင်ဗျားတို့မကြတော့ဘူး။ရင်းမိမလား။အဲ့တော့အငယ်ကြီးအများရှိပါရဲ့လား။ဒါပြန်ကြရမှာကိုဒီတော့ဦးနေမှာသတ္တရာဥစ္စေတာခွာပြီးတဲ့ကာလဩဖြစ်တယ်လို့ဖြစ်တယ်သူအကြောင်းဖြစ်လို့သူဖြစ်တယ်သူအကြောင်းချုပ်လို့သူချုပ်ရရှားတော်ပဲလို့ပြီးလိုက်တော့ဩဖြစ်တယ်လို့ဖြစ်ပြက်တယ်လို့ပြက်သွားတာပဲလို့မြင်လိုက်တော့ဒါဘာညာဖြစ်သွားဘူးဝိပဿနာကြီးဒိဋ္ဌိခွာပြီးသားမြင်နေ냐ဒီရင်ဒိဋ္ဌိရောနေသေးလားအဲ့ဒါဒိဋ္ဌိခွာပြီးသားမြင်တဲ့ဝိပဿနာညာကိုသမထေရီသမထေငါဘာသမဝါမသမသတိဆိုရဲမဂ္ဂင်၅ပါးရှုလာမဂ္ဂင်၅ပါးမှတ်ကြပါဒကာဓမ္မတို့နော်ရှုမြင်မဂ္ဂင်၅ပါးရမှန်ပါဘုရားဖြစ်ပြမြင်မဂ္ဂင်၅ပါးဖြစ်ပြမြင်မဂ္ဂင်၅ပါးအဲ့တော့ဖြစ်ပြမြင်မဂ္ဂင်၅ပါးရတယ်လို့ဆိုတာကဒကာဓမ္မတို့သတ္တရာဥစ္စေရံရှင်းပြီးတဲ့ပုဂ္ဂိုလ်မှာဒီဥစ္စာအားနည်းတဲ့ဝိပဿနာလို့မဆိုနဲ့နော်ဘယ်နဲ့ဆိုကြမလဲအာကြီးတဲ့ဝိပဿနာလို့ဆုံးဖြတ်ချက်ချလိုက်စမ်းပါဘယ်လိုဆုံးဖြတ်ချက်ချမလဲအာကြီးတဲ့ဝိပဿနာလို့ဆုံးဖြတ်ချက်ချပါဘယ်နဲ့ကြောင့်အာကြီးတော့အိုးဒိဋ္ဌိကွာပြီးတဲ့ကိုမြင်တဲ့အနေရှိကဖြစ်ပြကလေးကိုဘာခွာပြီးမြင်တာလဲဒိဋ္ဌိရောနေသေးလားကုသိုလ်တရားမဟုတ်တာမျိုးဟုတ်သေးရဲ့လားမဟုတ်ဘူးလေဖြစ်တဲ့လို့ဖြစ်တယ်ပြက်တဲ့လို့ပြက်တယ်ဆိုတဲ့ဥစ္စာကိုတခါလည်းမြင်မလာဘူးလားမြင်လာတဲ့အခါကျတော့ဖြစ်ပြမဲ့သဘောကျနောက်ကျဘူဝကနာမဲ့လောကုတ္တရာမဲ့ဘူးရင်းကလားဘာမှအရာရှိနေကြတော့ဒိဋ္ဌိပါမီရာပုဂ္ဂိုလ်ကသူကပါလဲဖြစ်ပြသူကပါလဲဘူဝကနာမဲ့ဆိုလိုက်တာလေဒီကပါပါလဲဒီကဘူဝကနာမဲ့လည်းယဉ်လဲယဉ်ပါတကားတော့ဘူဝကနာမဲ့ပြီးတော့ပါတာလေဝေးကလားဗျာအဲ့တော့မဝေးတာကိုလည်းဒီသာယုတ်တရားဆရာကလည်းဥပဒနာဟာကွာတဲ့အနန္တရပစ္စည်းပါတဲ့မဂ္ဂင်ရှိပါကအနန္တရလောကုတ္တရာမဂ္ဂအနန္တရပစ္စည်းပြည့်စုံပါလို့ဥက္ကမောင်ကျင့်တတ်ပါလားအချားရှိသေးလားဒါဖြင့်ဒိဋ္ဌိခွာပြီးမှရှုတဲ့ဥပဒနာဉာဏ်ဒီအချားမရှိမှု၍ကျေစုပြုတယ်ဆိုတာပေါ်လာကြဒါဖြင့်ဒီနေ့ဒီကရမတွေကိုဒီလောက်ခက်ခက်ခဲခဲလေးပဲကိုဒီလောက်ဉာဏ်နဲ့မှသင်္ချင်ရှားရှားပြောရတဲ့အတွက်ဘုန်းကြီးတို့ကြောက်မှာဝန်ပါလို့မဆုံးပါဘူး။ခင်ဗျားတို့ကြောက်မှာလည်းမင်းညာပူညာကတ်ပါလိမ့်။မကတ်သေးဘူးလား။ကျေတာခင်ဗျားတို့လည်းငံကလေးတွေတဏှာလေးဆွဲပါလို့။ဒါလေးကဖြစ်ပြီးတော့ဗာပြင်းမယ်။ပြတ်သွားတော့ဖြစ်တယ်မဖြစ်တာမဟုတ်လားဗျာ။ဝေဒနာဖြစ်ခိုင်းလို့ဖြစ်ရတယ်။သဘောကျလား။အဲဝေဒနာဖြစ်ခိုင်းလို့ဖြစ်ရတော့သက်သာရှိတော့သူ့သက်သာကလည်းပြည့်စုံဖြစ်ရချင်တယ်။နေ့စဉ်တည်းရဲ့။ဒါပြည့်စုံလို့ဘော။ဒါဖြင့်သူကဖြစ်ပြဲအများကြီးရှုလိုက်တော့ဖြစ်ပြဲဥပဒနာမဲ့ဖြစ်သွားတော့ဖြားဆိုဥပဒနာမဲ့လဲဒကာသစ်တို့ဥဇယံတို့ဘုရားရှင်တို့ခံနေလို့ရှုကြတယ်ရှုလိုက်တော့ဘာဖြစ်လာမလဲအာဇီရဥပဒနာရင့်လာရင့်လာပြီးလိုက်ပြင်နေတဲ့ဒကာဓမ္မတို့ဒီမက်ကဗမဲ့ကျေးဇူးပြုလောကုတ္တရာမဲ့ကျေးဇူးပြုမယ်ဆိုတော့ဒီမက်မရဘဲနဲ့ဒီမက်ရနိုင်မှာမရနိုင်တော့အော်ဒီဖြစ်တဲ့ကြောင့်ဒီမဖြစ်တဲ့ဒီမကြောင့်ဒီမဖြစ်ပေါ်ရဒီဖြစ်တဲ့ကြောင့်ဥပါဒနာမဖြစ်တဲ့ဥပါဒနာမကြောင့်လောကုတ္တရာမဖြစ်တဲ့ဆိုတော့ဒီအစီအစဉ်မျိုးကိုခင်ဗျားတို့ပိုင်းနိုင်နိုင်နိုင်ကြီးအော်ဒိဋ္ဌိခွာပြီးရှုလို့ရှိရင်အနည်းလေးပါလားဒါဒီမကနိဗ္ဗာန်မြင်နေမယ်ဒီမကဖြစ်ပြမြင်နေမယ်သဘောကျဒီဥပါဒနာမကဘာမြင်လောကုတ္တရာမကကသူကယေရှုတွေ့တယ်လောကုတ္တရာမကကလောကုတ္တရာမကဘာမြင်လဲမိဘမြင်တယ်ဆိုတော့သောတာပတိမဖြစ်ဘူးရှင်းမလားအဲ့တော့ဘုန်းကြီးတို့ဓမ္မတွေမှာယနေ့ကံထူးတယ်အမှန်တန်ထူးတယ်နေပဲဆိုတော့ပေါ်လာကြဒါကြောင့်တဲ့ဓမ္မတွေဒီဖြစ်ပျက်ကိုမမေ့ပါနဲ့အပြင်းမြင်လို့ရှိရင်ပါရှင်ကလေးတို့အပြင်းမြင်อ๋อไอ้นั่นเนี่ยแหละหมอกุ๊ดเสร็จแล้วเตยจอมนั่นแหละแล้วมิมิขันธ์น่ะล่ะตุลวะขันธ์น่ะเออมิมิขันธ์น่ะมาด่าได้ชื่อเลยสุดาไม่เตยไม่ชื่อมาป่ะมิมิขันธ์น่ะเป็นไส้กอกผิดแปลกตาชื่อตะบะจ๋ามิมิขันธ์น่ะเป็นไส้กอกผิดแปลกตาชื่อยกช้าไม่ป่าวไม่มาไม่ป่าวตัตตระได้ขวาพี่ล่ะตะกะยะได้ขวาพี่ล่ะตัตตระอุเสดาได้ชินนี่ล่ะเนาะ
ကျင်လိုက်ကြလားအဲ့တော့ဓမ္မပါပဲနဲ့ရှုနေတဲ့တွေ့ဝတ္ထုထုတ်တော့မယ်ဓမ္မပါပဲနဲ့ရှုနေတာဘယ်လိုဆိုတော့ဘာဘက်တော့သံဃာရင်းမိဒီလိုသတ္တရာဥစ္စေရမခွာပဲနဲ့ရှုနေတာဘယ်လိုပါလဲဘာဘက်တော့သံဃာသိကြမလားဘယ်လိုပါလဲဘာဘက်တော့သံဃာနေတဲ့နေမုန်တော့44 45နှစ်ကြီးရှုဝိပဿနာရှုနေသင်ပြကြသူမြင်တယ်ညာထဲမှာသတ္တရာမခွာတော့ဘူးဟုတ်စေလားအဲ့ဒါကြောင့်ဘလို့ကြာသွားလဲအဲဘုရားပြည့်ကလေးကသူ့ကံမလိုက်တုန်းကသူ့ကံမလိုက်တာပဲဒုက္ခနာမင်းကြီးကသူ့ဘာသင်္ကန်းဝင်နေတယ်ဆိုတော့လည်းမသေးကြဘူးလားအဲ့ဒါကြီးတော့ကြည့်တော့တကယ်လုံးလုံးနေ45နှစ်လောက်လုံးနေတဲ့ပုဂ္ဂိုလ်ကြီးဆိုရင်တော့ခင်ဗျားတို့ကညင်းဖို့လိုသေးလားအလုံးမြင်နဲ့ဘာဖြစ်လို့ဘုရားပရိနိဗ္ဗာန်စံသွားတော့မရပါလိမ့်မလို့သတ္တရာဥစေတာဟောဒီပေါ်မှာဖြစ်တဲ့ဖြစ်မဲ့တရားပေါ်မှာမခွာတာဘူးဥက္ကမောရင်းနေကြလားဘယ်ပေါ်မှာမခွာရတာလဲအေးခန္ဓာပရိစ္ဆေသမှုပပေါ်မှာမခွာရတာရှင်းရလားဘယ်မှာမခွာရတာခန္ဓာပရိစ္ဆေသမှုပပေါ်မှာမခွာရတဲ့အတွက်သူ့ဘာကြီးနေရောသတ္တရာဥစေတာကြီးနေတဲ့အတွက်မြေပေါင်းဘလောက်ကြာသွားလဲကဲဥဒယံတို့ကိုမြရွှေတို့နင့်နာဘူးလားအဲ့မှာနင့်နာဘူးဥက္ကမောနင့်နာပါနောက်ကဘုရားဓမ္မရေအဲ့ဒါခင်ဗျားတို့မှာအခုမနင့်နာရအောင်ဖြစ်ပြေဝိပဿနာမဲ့ဝိပဿနာမဲ့လက်ခုပြမဲ့ကဲဝေးရတာမဝေးရနဲ့ဘယ်နဲ့ရောက်မရောက်ပါလိမ့်မလို့ဆိုတော့မလုံတာတော့မတတ်နိုင်ဘူးပေါ့ဗျာဒီလိုကလားမဝေးရနဲ့ဘယ်နဲ့ရောက်မရရပါလိမ့်လို့ဆိုတော့ဘယ်နဲ့ရောက်မလို့လို့မရတာတရားဓမ္မတွေကချောင်းလိုက်မှန်းလို့ရှင်နဲ့ဘုရားရှိသွားပြီဒီကလာဘုဘတူရင်းနဲ့နိဗ္ဗာန်မဟုတ်ကိုရပါလေဘုရားအင်းဘုရားပြင်းနေတယ်ဆင်ဓမ္မယမညာပူညာကိုတရားဓမ္မတွေနီးတာပြင်းနေတယ်သဘောကျနီးတာပြင်းနေတယ်ကိုယ့်ဟာကိုယ်လို့อยู่ကြရှင်းမလားဘုရားကွာတောင်းတဲ့ခါကျတော့ဘာပေးတယ်นี่တော့ပြေးနိုင်တယ်တဲ့ရတော့ကိုယ်စွန့်ရင်နဲ့ရရမှာဘုရားကညီမေဓမ္မာကိုကကိုယ်စွန့်ရင်နဲ့လှုပ်อยู่ဓမ္မာရှင်းမလားအဲ့တော့ခင်ဗျားတို့ဤရတံတောင်းမှာမှန်ပါပဲဟုတ်ကြလားကိုယ်စွန့်ရင်နဲ့လှုပ်อยู่မှာလဲဧကံပါပဲရှင်းမလားအဲဒါဖြင့်ရှင်သာနာဝတ္ထုစကြလို့ဥက္ကမောလေဟုတ်ပါဘူးအခုကျင်တ်ပါလားကျင်တ်ပါဘူးဖြစ်ပြဲပါမဲ့တော့ဥပဒနာကပြီးရင်ခွာပြီးမှမြင်ကိစ္စပြီးတာပဲဆိုတော့သိကြပါလားအဲ့တော့ခင်ဗျားတို့ရှင်သန္ဓအကြောင်းကိုထုတ်လိုက်မှပဲဩတို့ဒီကားလေဆိုလို့ရှိရင်ရှင်သန္ဓတဲ့တောင်ပါနေပါသေးလားအခုရှင်းတော့ခွာသေးတယ်ဆိုတော့ဥက္ကမမသေးကြလားခန္ဓာပရိစ္ဆေမှုပါမှာသောတရာဥစ္စေကခွာသေးတယ်ဆိုတော့ရှင်းနေကြဒါခလာရည်ဒါဖြင့်ရှင်သာနာဆိုတဲ့ဘုရားသာဝိပိဇေရွန်ကြောင်းမှာဘုရားပရိနိဗ္ဗာန်ဆံပြီးတဲ့နောက်အဲ့ဒီမှာပဲသူကနေဇေရွန်ကြောင်းနဲ့မှာပဲနေနေပြီးဒီကရာသူ့စကားပြောမဲ့လူကမရှိတာသူကြောင်းနဲ့သူစကားပိတ်ပြီးဒီကရာဥက္ကမောင်ရှောက်လေနော်ရှင်တရားတို့တတိယကဆုံးမရအောင်ဖျက်ကမြစ်ကြအောင်ဖျက်တရားတွေပါလေပြေးကြအောင်ဖျက်မဟုတ်လို့ရှင်တတိယကဘာမှသူများတော့မဟုတ်ဘူး။ကြောင်းရလျှောက်။သူ့ဆုံးမပါဘူးနဲ့ပြင်းပြအောင်တရားနည်းပြေးကြပါဦး။သူကလိုက်ပြီးကြောင်းနော်။ပါတယ်နော်။တရားလိုက်ဆုံးမပါဘူးဗျာ။ကမင်းပါအောင်ဗျာ။တရားပြေးကြပါအောင်ဗျာ။ဒီတိုင်းပြင်မထားပါနဲ့မတောင်းဘူးလား။တောင်းတော့အဲ့ဒီလူတော်တွေကကြားတဲ့အခါကျ"အိုးမင်းသန္တာကွာ"သူဆုံးမပါမှာဒုက္ခမြင့်ပါမယ်။ဒုတိယပြေးပါမယ်ကွာ။ဟော။ခန္ဓာ၅ပါးရှိတယ်ယုတ်တရားနိစ္စကဝေဒနာနိစ္စသညာနိစ္စသင်္ခါရနိစ္စကုတုဘာသဗ္ဗသင်္ခါရအခုနိစ္စကြီးပဲသဗ္ဗရမဏတ္တာအခုအနတ္တာကွာနိဗ္ဗာန်တောင်အနတ္တာဒီခါလေးတော့ခေါ်လိုက်ခေါ်လိုက်ရင်မယ်ဥက္ကမောဘိုးတလောက်တော့သူအထုံနေတယ်ကြာလာဒီလိုအထုံနေတယ်ကြာလာပါပြီဒဂရမတို့ဝေရဏနှုတ်ပြန်ထွက်လာပါလေဒီ
ဒီအနိစ္စမျိုးဒီအနတ္တမျိုးသဗ္ဗေသင်္ကာရအနိစ္စသဗ္ဗေမအနတ္တမျိုးသူအားထုတ်နေတယ်ကြာလာပါပြီတဲ့ဒီကဓမ္မထိုးရထုတ်ကြနော်ကြာတော့မကြာလေဘူးလားဘုရားဖြစ်စားကအားထုတ်ကြဗျာဘုရားပြိဋ္ဌာန်ဆံပြီးပေါ့မတွန်းနိုင်ကြာလေဘူးလားအဲ့တော့သူအားထုတ်တယ်ကြာလာပါပြီတဲ့ဒီဥစ္စာတွေကြာပြန်ကြာ냐ပေါ့လေတဲ့အခုကိုယ်တော်တွေဟောတဲ့တရားမျိုးကိုအနိစ္စတွေအနတ္တတွေသဗ္ဗေသင်္ကာရအနိစ္စသဗ္ဗေရမအနတ္တတွေကိုသူအားထုတ်ပြီးကြည့်တယ်ကြည့်တဲ့အခါကျလို့ရှင်းဖြင့်ဟောဒီသင်္ခါရဖြစ်ပြသင်္ခါရဟောဒီသင်္ခါရချုပ်သွားတဲ့နိဗ္ဗာန်တခါမှမြင်ဘူးတဲ့ဘဘကြဖြစ်တဲ့ချုပ်သွားတဲ့နိဗ္ဗာန်ကိုတခါမှမြင်ဘူးတဲ့ခန္ဓာချုပ်တဲ့နိဗ္ဗာန်ကိုအဲ့တော့ဖြစ်ပြချုပ်တဲ့နိဗ္ဗာန်ခန္ဓာချုပ်တဲ့နိဗ္ဗာန်သင်္ခါရချုပ်တဲ့နိဗ္ဗာန်ခန္ဓာချုပ်တဲ့နိဗ္ဗာန်တဏှာကုန်တဲ့နိဗ္ဗာန်ဘယ်တော့မှမမြင်ပါဘူးတဲ့သူဒီကိုယ်တော်ကိုဟောနေတဲ့သူရှိပါလေတဲ့ရှုပ်နေနေတာကမြင်ကုန်မြင်မှုတဲ့ဘုရားရှိရှုတော့မရှိဘူးလားရှုပါပါဘုရားမြင်ရတယ်လားမမြင်ဘူးတဲ့ဒီသင်္ခါရတရားတွေကသူရှိပါလေတဲ့ရှုပ်နေနေတာကသင်္ခါရချုပ်မှနိဗ္ဗာန်ခန္ဓာချုပ်မှအဲ့ဒီရှိကိုရောက်တခါမှမြင်မှုပါဘူးတဲ့မမြင်ဘူးတော့မမြင်ဘူးတော့ပြန်มาသူ့မှာဘယ်နဲ့ဖြစ်လာတော့ဆိုလို့ရှိရင်ဖြင်းတဲ့တရားတွေရှုလိုက်တဲ့အခါကျလို့ရှိရင်ဖြင်းတရားတွေရှုတဲ့အခါကျတော့ထိတ်လန့်တဲ့သဘောလို့သူ့မှာလာလာဖြစ်တယ်ထိတ်လန့်တဲ့သဘောလာလာဖြစ်တယ်တရားဓမ္မတွေနော်စွဲလာတဲ့သဘောလည်းလာလာဖြစ်တယ်ဘယ်နှချက်ဖြစ်ထိတ်လန့်တဲ့သဘောလည်းဖြစ်ပါတယ်ဆွဲလန်းတဲ့ဘောလေထိလန်းတဲ့ဘောကပြောစို့အနတ္တဒါလေးကဩဒါလေးကအနတ္တပါလားတဲ့ပြောဥပဒနာမှန်းနေရှုလိုက်လို့ရှင်းတယ်တကယ်လို့ထိလန်းတာကငါအာကိုရမရှိဘူးဆိုပြီးလန့်တာပေါ့ဒီတဲ့ဘာမှအာကိုရမရှိတော့ဘုကုအနတ္တဆိုငါဘာအာကိုမလို့ဆိုတာကြီးကပေါ်ပေါ်လာတယ်အဲ့ဒီလန့်တာပေါ့ရေးမိပလားရေးမိပါဘူးသူပြရှုလိုက်ရင်သူစိတ်ကဒါလေးအနတ္တလို့ရှုလိုက်ရင်ဘယ်လိုဖြစ်သွားလဲလာလန်သွားတဲ့ပြမတဲ့လူရင်းတော်ဗျာသစ်ပင်ဘောကဝုန်းကြီးကျသွားဆိုသူစိတ်ကဖိုးဖိုးသွားသူစိတ်ကဖိုးဖိုးသွားတော့ဗာမများရေကြရအင်းအဘိုးရမဲ့ဖြစ်ပြီဆိုပြီးဒီကလာဖိုးဖိုးသွားတယ်ပြတ်သွားလိုက်သူစိတ်ကမမတ်မရတဲ့ပြင်ဝန်းထဲမှာဖိုးဖိုးသွားတာလားလားတဲ့နော်ဖိုးဖိုးသွားတဲ့ဆရာကသစ်ပင်ဘောကကျတယ်လို့ကဘာလက်ကြီးကကျတယ်ဖြစ်ပြသွားတယ်ရင်းပြီပရိဒသနာနဲ့ကြောက်လန့်ညင်တာဖြစ်သွားတယ်ပြီးတော့နောက်လေတဲ့စိတ်ကဒီဟာကအနတ္တဆိုလို့ရှိရင်ဘယ်ဟာအကိုရပါမလဲဆိုဥပါဒဏ်ကတည်းကတခါပြားလာသေးတယ်လန့်တာကတစ်မျိုးဥပါဒဏ်ကဆွဲလန့်တာကတစ်မျိုးနှစ်မျိုးနှမျိုးလာတယ်ဒီကိုယ်တော်တွေဟောတဲ့ညီရှုတာအမလေးသူကဆွဲချက်တင်တာမသေးလာပါလားဘုရားတော်ကလည်းဝန်ချက်တင်လိုက်ဒီကိုယ်တော်ဟောတဲ့နိုင်တဲ့အိဋ္ဌာတွေအနတ္တတွေရှုလိုက်တဲ့အခါကျတော့ဘာအနတ္တရေရှိတော့ဘာမှမရှိတော့ပါလားဆိုပြီးဘာမှအကွက်ရမရှိပါလားဆိုဖို့သွားတာ။တပည့်ကြ။ဒါပြန်နောက်တော့ဘာများအကွက်ရလို့ရပါမလို့ဆိုလဲဆွဲလန်းတဲ့စိတ်ကလည်းပြန်ပေါ်လာတာပဲလေ။ဒါပြန်ကြောက်လန့်တာနဲ့ဆွဲလန်းတာတော့ပိုးလာသေးတယ်။နိဗ္ဗာန်မမြင်တဲ့ပြန်။ကဲဒါဘာဖြစ်တယ်ဆိုတာခင်ဗျားတို့သိရဖို့။ဘာကြောင့်ဒီကြောက်လန့်တာနဲ့ဆွဲလန်းတာပြန်လာတာတော့။ဘဒ္ဒရာဥစ္စေကခွာပြီးမရှိလို့ဖြစ်နေရတယ်။ရင်းမိရလားဘာခွာမရှိလို့ပါလေဘာလို့မင်းနာသွားသူရှုကြည့်တယ်တဲ့ဒကာဓမ္မတွေသူရှုကြည့်တယ်လို့မပြောဘူးလားသုဒ္ဓနာဒကာဓမ္မတွေပြိဿသမုပ္ပါဒ်ဒီဖြစ်တဲ့နေခန္ဓာအလုံးစုံသောခန္ဓာတွေအနိစ္စအလုံးစုံသောခန္ဓာတွေအနတ္တတခုတည်းနဲ့အနိစ္စတခုတည်းနဲ့အနတ္တရှုကြည့်တာပဲရှုကြည့်ရတဲ့အခါကျလို့ကျောင်းဩကျောက်ဆိုတာတွေကချုပ်သွားဘာအကူရပါမလဲဆိုလိုက်ဖို့သွားလိုက်အင်းအကူရမရှိဘူးဆိုပြီးဒီကံလာပြန်ပြီးအကူရကိုဆွဲလန်းတဲ့သဘောဥပါဒဏ်ကလာလိုက်သဘောကျလားပဋိစ္စသနာစဥပါဒနာစဥပ္ပစ္စတိဥပါဠိတော်ပဋိစ္စသနာစ၆လံဒီခြေကံရင်းနေလေးကောင်းတော့ဥပါဒနာစဆွဲလန်းရင်းနေလေးကောင်းဥပ္ပစ္စတိရှင်သာရကံကလည်းဖြစ်လာ၏သူဓာရီဖြစ်ရှုလိုက်ဓာမှုဖြစ်လာတယ်ရင်းနေပါလားရှုလိုက်တော့ဘာပါဖြစ်ထိမ့်လန်တယ်ဆွဲလန်းတာကြီးလာတယ်
ဘယ်နဲ့ကြောင့်ဒီလိုလာရပါကုန်လို့သူကသူတွေးကြည့်တဲ့အခါမှာလဲဒကာရမကအခုဝန္တတဆိုရင်ဘာအားကိုးမလို့ဟုတ်လားကျတဲ့အိမ်မှာလူမကြီးပဲဆိုရင်ဘာအားကိုးရမှာတုံးလို့ဒကာရမတွေကမသုံးဘူးလားဒါလည်းကြည့်လိုက်ကြတယ်တေးသမီးလေးကြည့်ကြတယ်ချိုးမကြတို့အိမ်မှာဘာအားကိုးရမှာမသိပါဘူးဆိုတာမလာဘူးလားအဲ့ဒီလိုပြက်လာတာလည်းသူစိတ်ထဲမှာခဏကတော့ဘယ်ဟာမှသူအားကိုးရမှာမရှိဘူးနတ်တကြီးလို့ကိုယ်တော်တို့ဟောတဲ့အချိန်တတိတော့ရှုကြည့်တဲ့အခါကျတော့ဘာကိုရမလို့ဆိုတဲ့တတိတော့လာတာပဲ။ဒီလာလေးတွေပြောက်သွားတဲ့အခါကျတော့ဖိုးနဲ့ဖိုးနဲ့ဖြစ်သွားတယ်။ထိတ်ရတဲ့သဘောကြီးပဲဖြစ်သွားတယ်။ရိမ့်မိဘူးလား။ဒါဖြင့်တရားဓမ္မတို့နိဗ္ဗာန်မမြင်တဲ့ပြင်မသူ့အန္တရာယ်ဆုံးဝင်နေပြီ။နိဗ္ဗာန်မမြင်တဲ့ပြင်ဂိုင်းတရားဓမ္မတို့ဘယ်လောက်ပင်ဘယ်နဲ့ကြာသွားလဲ။ကြောက်เสียကြီးပါလား။ရောက်เสียကြီးပါလားဒကာရမ။အမှန်တရားရောက်ကြမ်းတယ်ဆိုတော့ပေါ်ပါလား။အဲသူတရားလေးကဖြတ်ခင်းတယ်ကိုယ်စိတ်မပေါ်လဲကိုယ်စိတ်ဉာဏ်ရှိမှပေါ်လဲကြောက်သွားတယ်။ဩအနတ္တဆိုတာကြောက်သွားပြီပါကြောက်သွားပြီဆိုတော့သူကနာလေးကအနတ္တရင်လည်းလည်းကြောက်လည်းသွားပါရောဒကာရမလူဒကာရဲ6ထဲကနေပြီးအမြင့်ကနေ6ထဲကြပြီဖြစ်။အမြင့်ကနေအင်းဖိုးရဖိုးရနဲ့မသွားပြီလား။ဘာများကိုကပါမရောဘူးဆိုတာကနောက်ထပ်လက်မလာပြီဘူးလား။ကဲဦးဇမောင်ကြီး။ခဏငါတင်္ကာရချုပ်တဲ့နိဗ္ဗာန်ဥပရိချုပ်တဲ့နိဗ္ဗာန်မမြင်တဲ့ပြင်မှာဖိုးသွားတာရဲ့ဆွဲလမ်းမှုပြန်လာတာရဲ့ဓာတ်ကြောင့်လာလိုက်သေးတယ်။သဘောကျ။ဘယ်နေကြောင့်သူ့ဒီလိုကြီးဖြစ်နေပါလိမ့်မလို့ခဏခန္ဓာပရိစ္ဆေလို့ပါနားမလဲပဲနဲ့ရှုနေလို့တဲ့ရှင်းလားခန္ဓာပရိစ္ဆေလို့ပါကိုနားမလဲပဲနဲ့ရှုနေတဲ့အတွက်ဒကာဓမ္မတက္ကရာဥစေတာမကွာတော့ကြောင့်ဒီကဲ့သို့ဖြစ်ရပါတယ်ပေါ်ကြလားအမတန်ရေးကြည့်တဲ့စကားဆိုတာဥထမောင်းရင်းပြီလားဥပါဒနာမှာရင်းပြရဒကာရလူရင်းဆိုင်ဆိုင်ပြောနေတယ်ဆိုတဲ့ဥစ္စာဥစ္စာရင်တော့သိလားတဏှညရှုနေလို့မဖြစ်ဘူးဆိုတာကိုပေါ်ကြ။ဟုတ်ပါဗျာ။အင်းဒီကောင်းမင်းသားတွေရှားပြီးဒီကရာမျိုးမျိုးရှင်းသိရှင်းလိုက်တာတွေရှင်းပြီးမှဝိပဿနာဉာဏ်စကံဝင်မှသာလည်းလေလူရကိစ္စပြီးတော့မယ်ဆိုတော့မသေးကြဘူးလား။သဘောပါကြ။အဲ့တော့ဒီလာတဲ့ဒကာရမတွေဘုရားရှင်မျိုးလို့တရားရှင်မျိုးလို့ဒီလိုမလုပ်ဘူး။ဒကာရဲတို့နိဗ္ဗာန်မဲ့ကိုရအောင်ဤကိုအရာယူပြီးဒီကရာကျင့်မယ်လို့လာတာဟေ့။ဒီဒီကျင့်မလို့လာတာရဲ့ဆိုတဲ့စိတ်ကိုအများကြီးမဟုတ်ပါဘူး။ကိုယ်ဒုက္ခကိုသိမ့်တာပြည့်စရာရှိကြရလား။မရှိပါဘူး။ဉာဏ်ဉာဏ်သိမ့်တာနဲ့နေနေသိမ့်တာဘယ်ဟာကောင်းလဲ။တစ္ဆာတစ္ဆာလုံးဝမှာပဲလို့လုံးရှင်သေးလား။တစ္ဆာတစ္ဆာဒီဒီစာလေးကြောက်သွားရင်ခက်တယ်နော်။ဘယ်တော့မှမပေါ်လာတော့ဘူး။ရိပ်ပြီဗလား။အဲ့ဒါတစ္ဆာတစ္ဆာလည်းရှိမှုကူပါနဲ့ကိုယ်ဒုက္ခကိုသိမ့်တာအများဆုံးသိမ့်ရပါဆိုတဲ့ဒီကနေ့တိုက်တွန်းပြန်တဲ့။မလိုက်နိုင်ဘူးလားအဲ့ဒါခမည်းတော်ကိုတော့ဘုန်းကြီးပြောချင်တာကလုံးကိုတော့ခမည်းတော်ကြိုက်ပြီဖြစ်စေဒီတရားကိုမကြိုက်ပြီဖြစ်စေလောက်တယ်ရှင်းမလားခမည်းတော်ကြိုက်လဲမကြိုက်လဲဟုတ်လို့အမှားလို့ဆိုတယ်အမှားလို့ဆိုကြိုက်တယ်မကြိုက်ကြိုက်ကြိုက်ဒနာတော့ဒီထဲမှာပြပြန်လုပ်ပြရရှိသေးတယ်ဒီလောက်ကအဲလောက်ကလုံးနေရတာပြပြန်လုပ်ပြကမအားဘူးအိုးမအားဒီလောက်ကလောက်တယ်ရင်ကြီးလားဘောကဒုက္ခပြင်းမဲ့အလုပ်ကိုဇာကဒုက္ခသိင်္ဂအလုပ်ဆိုတော့ခင်ဗျားတို့ဝန်ထဲကမကြိုက်လေလို့ရင်ကြီးကလားခင်ဗျားတို့ဝန်ထဲကကြိုက်လေအဲကြိုက်လို့တန်ရာကြီးကြောက်တဲ့ပုဂ္ဂိုလ်ကြတော့လည်းကြိုက်ရင်ကြိုက်လေပါလို့ပါမကြိုက်လေအဲ့တော့ဒီဒကာရမဆေးရဥမာကလေးငယ်ငယ်လေးမုတ်ကလေးကျွေးတယ်သာပါတော့သူကဝမ်းရှုံနေတယ်သူကငုံငုံမကြိုက်ကြိုက်တဲ့ခွန်းနဲ့ခွန်းသမားဒီယောဂတက်တာမင်းတို့ဒီကလေးလေးပြင်းချင်းလို့ပြေသွားလိမ့်မပြေပဲဘူးလားအဲ့ဒါကြိုက်ရခွန်းရမှာပဲမကြိုက်တော့အဲခင်ဗျားတို့အတင်းခေါ်နေတာပဲမြူမိုက်မြူရိပ်မိဘူးလားမိုက်မြူမရမနဲ့မရကုန်ရဘူးခင်ဗျားတို့ကြီးကများများရဲ့တရားဓမ္မတို့ဒီဥစ္စာကတိုက်တွန်းလို့ဆိုတာပါတဲ့ကလေးလူမမြူခြင်းပဲနဲ့ငူနေမှာစိုးလို့နော်ငိုးနေသူဓာတ်ကျုပ်တဲ့ဝေဒနာနဲ့အခုမှဒီကလေးပြေတော့မယ်ဗျာ။သမင်းတွေဖြစ်ပြီးမသိပဲဘူးလား။အဲ့တော့
အမေကလုပ်တဲ့ပုဂ္ဂိုလ်ကဒီသေးတဲ့ဒီဥစ္စာနဲ့တဲ့တယ်ဆိုသူမိုးလည်းတိုက်မမိုးလည်းတိုက်အဲ့တော့ခင်ဗျားတို့ကိုယ်လည်းခင်ဗျားတို့မချိတ်နဲ့လို့သဘောကျကြိုက်လဲသံဃာကြောက်လို့ရှင်လို့သံဃာမကြောက်သေးဘူးသားလည်းသားလည်းခမောနဲ့ပြောတော့မှပြောနဲ့လောက်တလုံးနေဒီလောက်တော့မလျှော့နဲ့ရင်းမိဗလားဒါမလို့ရင်တော့မဖြစ်ဘူးဆိုတာခင်ဗျားတို့ကလေးလေးရှင်းနေတာဒါကဘုန်းကြီးကပေးတဲ့ဥပမာလို့တရားဓမ္မတွေမမှတ်ပါနဲ့နော်ဘုန်းကြီးကပေးတဲ့ဥပမာလည်းမှတ်ပါနဲ့တဲ့ဒကာဓမ္မတို့အများတို့မှဘယ်လိုဖြစ်နေသလဲဆိုလို့ချင်းဘုရားသခင်ကိုရမကြီးတန်အဘယရာဇကုမာရမင်းသားလေးကလာမေးတဲ့အခါကျတော့ရှင်ဘုရားဟာတဲ့သူတော်မကြိုက်တာကိုလည်းပြောလို့ဆိုလို့ရှိတယ်လို့ပြောပါတယ်တဲ့အဲ့ကွာတဲ့သူတော်ရောမကြိုက်တာလည်းငါပြောလို့ဆိုလို့ရှိတယ်ဆိုတာပြောပါတယ်တဲ့ဒီလိုကသနာလို့ပြောတာဟာဥက္ကမောင်ဘာလို့ပြောတာဥပမာမှာကွာတဲ့မင်းကလေးလေးတယောက်ရှိတယ်တဲ့မင်းလေးဘက်သွားကလေးလေးတယောက်မင်းဘယ်ရလာသာကုမာရမင်းသားလေးမှာလေးဘက်သွားကလေးလေးတယောက်ဖြစ်လေးဘက်သွားကလေးလေးကသူလေးဘက်သွားတတ်တဲ့ခါကျတော့ဓမ္မတွေဟိုရွာရွာဒီရွာရွာမတော်ဘူးလားဟုတ်ဘူးဘုရားကျောက်ခဲလေးပြည့်လေဘုရားလေးထည့်တာပဲထည့်ဘူးလားသူချောင်းလေးတွေ့ရောထည့်ပါဘူးထည့်တဲ့ခါကျတော့အမေမိဘကမင်းနေတော့သူကထည့်ညာဆိုလည်းမြင်ပဇာတဲ့ရောက်တဲ့အချိန်ကြလို့ချင်းဘယ်လမောင်းကကိုယ်ပြီးညာလမောင်းနဲ့တခါတည်းကဓမ္မတွေလက်ညှိုးနဲ့လက်မနဲ့ပူးပြီးတခါလာဓာကြီးကသူ့ငိုးနဲ့နှုတ်ပြရမယ်။ဘာလို့သိကောင်းလဲ။ဆက်တော့ဝင်နဲ့ပြိတ်ပြီးတော့အဲ့တော့ခေါင်းငါကကြိုက်တယ်ပြောရမှာပဲခေါ်မကြိုက်တယ်ပြောရမှာပဲတဲ့ကလေးတည်သွားလိမ့်မယ်တဲ့သူ့ငိုးကငါပြီးဆိုင်မနေနိုင်ဘူးတဲ့မင်းပြီလားအဲ့တော့ခင်ဗျားတို့ကိုငိုတာကမလို့ရှင်လို့ပြန်လို့ငိုနေတာဘုန်းကြီးကခေးဆိုင်နေမယ်လို့အောင်းမိန်မနေလို့လုတ်တလို့ရှင်းပြီလားမလို့လို့ရှင်းရင်ဟောငါကလေးမိုက်ပိုက်နေတယ်လားအောင်းမိန်ပြီတော့ခင်ဗျားတို့မျိုးနေတာကတော့ตาလေးခင်လက်စိတ်ကလေးကိုတွေးလုံးနဲ့မျိုးနေတယ်သမီးလေးနေရာချတာရဲ့ကိုတွေးလုံးနဲ့မျိုးနေခင်ဗျားတို့မျိုးတာဒုံချောင်းကြီးပဲသိပါလိမ့်မယ်ရှင်းပြီလားအဲ့ဒါကြီးမမျိုးနဲ့လားရင်ထုတ်ပြရတယ်ဒါတွေကသနာဥပါဒံကံဇာတိသရမရဏဆိုတော့ဒကာဓမ္မတို့အပေလေးကမရောက်သေးဘူးလားအဲဒါတွေမျိုးတဲ့ခါကျတော့ဘုရားဒါရှုဒါရှုမင်းဟိုဟာတွေမျိုးနေနဲ့မပြောရဘူးလားအဲဒါပြန်ခင်ဗျားတို့ဟိုခင်ဗျားတို့ကဘာနဲ့တူဆုံးမေးရင်မနေ့ဖြေကြကလေးပင်မဲ့ဒိုင်းတိုင်းပြေးရတဲ့ကလေးက၄ဘက်သွားလားဟုတ်ကလေးကောင်မှ၄ဘက်သွားရှိတယ်ဒိုင်းတိုင်းပြေးရင်တော်တော်လေးမှားပြီသိကြလားခုကလေးဘက်သွားဆိုတာသာသုံးနေတာပေါ့သဘောပါလားဒါဖြင့်ခင်ဗျားလည်းလေးဘက်သွားခြင်းဖြင့်ခင်ဗျားတို့ပြေချောင်းပြန်နေပြည်ကြီးလားမြို့နေလားပြေရမှပြည်ကြီးလားမြို့ပါလားအဲမြို့ပြန်လို့ရှိရင်ဖြစ်ပြည့်ရှုတဲ့ညံကိုမြို့ထားပါရင်းမိပါလားဗာမိပါဖြစ်ပြည့်ရှုတဲ့ညံကိုမြို့ဗျသာလေးစိတ်ကူးပြီးမြို့ရမနေတော့သမီးလေးစိတ်ကူးပြီးတော့ပြည်ကြီးလေးကြာတာစိတ်ကူးပြီးတကလားအဲ့ဒါတွေမျိုးချနေလို့ရှိရင်ဖြင့်ဘာကြောင့်ဆိုလို့ရှိရင်ဒုက္ခဒေါမနသာဥပါဒဇာတိဇရာမရဏဥက္ကမမသွားဘူးလားသွားပါဘူး။ဒီနေ့ကြောင့်ဆိုတော့သောကပရိဒီဝဒုက္ခဒေါမနသာဇာတိဇရာမရဏမလာဘူးလားသွားပါဘူး။ရှင်းမင်းနော်။အဲ့တော့ဟိုအရင်မျိုးလိုက်လို့ရှိရင်ဇာတိဇရာမရဏတွေကြီးဝင်နေရောက်မရောက်ဘူးလား။သွားပါဘူး။တဏှာချက်ပေါ်တာကြီးပဲဒကာဓမ္မတွေသိုးရတဲ့တရားတွေကြီးမရောက်လာဘူးလား။အဲ့ဒါရင်ကောင်းနေရလားဗျ။အဲ့တော့အဲ့ဒါဒီငံမျိုးမသားစိတ်သမီးစိတ်ဆွေစိတ်မျိုးစိတ်တို့များအဲ့ရဘောနှစ်ခုဘောလက်တန်လာမဲ့စိတ်ကူးလို့ရှင်ဟာတုံချောင်းမျိုးဟာတော့လေးဘက်သွားဟာတော့လောက်ကွာကိုရှင်းပြီဗလားလေးဘက်သွားတုံချောင်းမျိုးလို့ရှင်းရင်ဘယ်တော့မှလည်းပိတ်သေးပါလိမ့်မယ်မသေးဘူးလားအဲ့တော့ကွာကိုလိန်မာပြီးဒီကာလအင်းသူ့ဆရာဘုန်းကြီးကလည်းမာတယ်ဖခင်ကလည်းမာတယ်ဖြစ်ဖြစ်ရှိပါမယ်အဲ့ဒီမညာတာမျိုးဝမယ်တုံချောင်းနဲ့သားစိတ်သမီးစိတ်ဆွေစိတ်မျိုးစိတ်တို့မျိုးချနေနဲ့ရင်မိဗလားအိန္ဒိယမျိုးကြောင်းမှာလားခင်ဗျာကျိုးရကျိုးကြံမှာစိတ်ကူးသေးတယ်ကျိုးရကျိုးကြံလာလေတာပဲကြောက်ပြသိကောင်းတာခိုင်းတာပြေဃာရမတို့ဘုရားရှင်ဆန္ဒမှာတဲ့ဖြစ်ပြက်ကိုတော့သူမြင်တယ်ဖြစ်ပြက်မြင်ရင်သူလမ်းဖြစ်ပြက်မြင်ရင်ပါဘူးပြီးတော့ဘာကိုရမလဲဆိုတဲ့ဆွဲလုံးတော့ကျောင်းလုံးကလားကဲဖြစ်ပြမမြင်လို့လားမြင်ရသားနဲ့မမြင်ရတာလားဘာလို့နေခန္ဓာပရိစ္ဆေကနားမလဲတော့ဒီကသေးရသတ္တရာဥစ္စေကမကွာဘူးရှင်းမလားခန္ဓာပရိစ္ဆေကနားမလဲတဲ့အတွက်
အဲ့ဒါကြောင့်ဒီကိုယ်တော်ကြီးဟောတဲ့တရားနဲ့သူနိဗ္ဗာန်ရဖို့မမြင်ဘူးပြည်ရင်းပြီဗလားဘုရားဟောဒီကိုယ်တော်ကြီးဟောတယ်လားဘုရားရှိကဒီကိုယ်တော်ကြီးရထားတာလားဘုရားရှိကရထားတာဒီကိုယ်တော်ကြီးဟောတဲ့တရားမျိုးတော့ဝန်းနဲ့အံခွနေပြီတဲ့မရဘူးတဲ့မဟုတ်ဘူးရင်းပြီဗလားသူကအချိုးမကျတာဆိုတော့ပေါ်ဗလားကဲဒကာဓမ္မတွေကောက်ခုဘာခွာပြီးမှရှုရမှာလဲအဲဝိသိခွာပြီးမှခန္ဓာရန်ပေါ်တဲ့ပရိစ္ဆသမုပ္ပါရှုပါရှင်းလားဒိဋ္ဌိခွာပြီးမှအခုတော့အများတို့ဒိဋ္ဌိခွာတာဘုန်းကြီးကခင်ဗျားတို့ကခင်ဗျားတို့မခွာပါနဲ့တော့ပေါ်လာတဲ့တရားလေးကိုဘုန်းကြီးကပရိစ္ဆသမုပ္ပါနဲ့ရှင်းပေးတော့ခင်ဗျားတို့ဝန်းနဲ့ခွာပြီးသားပါရှုုံနေရှုပါတော့ခင်ဗျားတို့ကဒုက္ခရံမျိုးတော့သဘောပါလားခင်ဗျားတို့ကဒုက္ခလို့လို့သိလားတရားတရားလေးအပြည့်မြင်တဲ့ကဗာရှင်းသွားတယ်အပြည့်အမြင်နဲ့ကသရပြန်သွားပြီဆိုတဲ့ကောဒါကြောင့်လည်းဖြစ်တာပဲဒါကြောင့်လည်းဖြစ်တာပဲပဲသသရလည်းရှိကြမမြင်ဘူးအုပ်စေရလည်းအုပ်စေရဆိုတော့ပြတ်သွားတဲ့ဒိဋ္ဌိကဝန်းနဲ့ရှိသေးရလားမရှိပဲနဲ့ဆိုတော့ဖြစ်ပြက်ကိုမဲမဲသေးသေးသာရှိရှိလိုက်လို့ရှိရင်တင်းနာမပဲမဲ့ရမယ်သူရင်းပြလာရင်တင်းနာမပဲမဲ့ရမယ်လောကုတ္တရာမဲ့ရမယ်ဆိုတာအဲ့ဒါဒိဋ္ဌိခွာပြီးခန္ဓာပရိစ္ဆေသမုပ္ပါမြင်ပြီးဒိဋ္ဌိခွာရှုတဲ့ပုဂ္ဂိုလ်ကဒါတန်းရဒီခန္ဓာပရိစ္ဆေသမုပ္ပါကိုမခွာတဲ့ပုဂ္ဂိုလ်နားမလည်တဲ့ပုဂ္ဂိုလ်ကသတ္တရာဥစေတာအပင်ခံနေတဲ့အတွက်ဥက္ကမဘယ်တော့မှမရလို့ဆုံးဖြတ်ချက်ချာဘယ်လိုလုံးလို့မေးကြတယ်မှာသန္နာပေါ်ရင်းလားဒီပါလေသန္နာဖြစ်တဲ့မြင်လိုက်ရင်ပဲသူစိတ်ကလန့်သူလန့်ပြီမပြင်းနဲ့ကဲဒကာဓမ္မတို့ဖြစ်ပြမမြင်လို့လားမြင်ရသားနဲ့လားအဲဖြစ်ပြမြင်အောင်လည်းဘာမရနိုင်ဘူးဒိဋ္ဌိကဒိဋ္ဌိအရင်ခွာပြီးမှရမယ်ဆိုတဲ့သဘောပေါ်ကြရှင်းမင်းရောဒါတော့သူရှုပုံရှုနည်းကိုတော့နိုင်ပြီနဲ့ပြန်မှပြောတော့မှယနေ့တော်ကြသူ